အလုံးမဲမင်္ဂလာပါခင်ဗျာဒီဒီရိုးစကွန်ပျူတာမှကြိုဆိုပါရစေကျွန်တော်ဟမ်မဲနိုင်ပါဒီနေ့ကျွန်တော်တင်ပြပေးချင်တဲ့သင်ခန်းစာလေးက Microsoft Excel မှာအရန်ကိုအသုံးဝင်တဲ့ Macro အသုံးပြုပုံလေးကိုတင်ပြပေးချင်တာဖြစ်ပါတယ် Macro ကကျွန်တော်တို့ဒီလုပ်ငန်းခွင်မှာဘယ်လောက်ထိတောင်သူအထောက်အကူဖြစ်လဲဆိုတော့ကျွန်တော်တို့အနေနဲ့ပေါ့နော်ဒီပုံမှန်တိုင်းပြုလုပ်ရမယ့် format တွေပုံမှန်တိုင်းပြုလုပ်ရမယ့်စာရင်းစရာပုံစံတွေကိုကျွန်တော်တို့ကဒီ collocation report ပုံစံကိုကွာထက်ခါထက်ခါဖန်တီးရမယ့်အစားပေါ့နော် macro ကိုသုံးပြီးတော့တစ်ချိန်နဲ့ဖန်တီးလိုက်ရုံနဲ့နောက်ထပ်ကွာအချိန်များစွာပြန်ပြီးတော့ခဏလေးအတွင်းမှာ second mind တွေမှာပြန်လည်ပြီးတော့အသုံးချလို့ရတာဖြစ်ပါတယ်ဥပမာကွာဒီ report style တစ်ခုကိုအပတ်စဉ်တိုင်းတင်ရမယ်ဆိုရင်ကွာဒါလေးကို macro ကိုသုံးပြီးတော့တစ်ချိန်ပဲဖန်တီးလိုက်မယ်ကျန်တဲ့ဒီနေ့ရက်တွေကျန်တဲ့အပတ်တွေမှာကျန်တဲ့လတွေမှာဆိုရင်ကွာဒီ macro ကိုတစ်ခါဖန်တီးထားတဲ့ဟာလေးကိုပြန်ပြန်ပြီးတော့အသုံးချလိုက်ရုံနဲ့ကိုလုပ်ငန်းစဉ်ကပေါ့နော်အစားအဆုံးကွာဒီအလိုလျောက်ပြီးသွားမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ဒီသင်ခန်းစာလေးမှာ macro လေးကိုအသေးစိတ်လေးလေ့လာပါမယ်ဒီသင်ခန်းစာလေးကကျွန်တော်ရဲ့ Excel Special Online Class မှာသင်ကြားရတဲ့သင်ခန်းစာလေးတစ်ခုတည်းကတစ်ခုလည်းပဲဖြစ်ပါတယ်အရင်တော့ဒီမှာဆိုရင်ကျွန်တော်ဒီမှာဒီ Excel ကျွန်တော် data လေးတစ်ခုလောက်ထားရတယ်ပေါ့နော်အဲ့မှာဆိုကျွန်တော်ဒီမှာဆိုရင် department လေးတွေရှိတယ်ပေါ့ဒါဆိုရင် marketing department department တော့ကျွန်တော်သက်ဆိုင်ရာဒီမှာ salary လေးတွေ position လေးတွေရှိမယ်ပေါ့နော်ဟုတ်ပြီအဲ့မှာကွာဒီဘယ်လိုမျိုးဒီရှိနေတဲ့ raw data ကြီးပေါ့နော်ဒီလိုမျိုးရှိနေတဲ့ဒီလိုမျိုး data အကျန်းကိုကျွန်တော်တို့ကပြန်ပြီးတော့မှ report ပုံစံပြန်ပြီးဖန်တီးရမယ်ပေါ့ဥပမာကွာဒီကိုယ့်ရဲ့ဒီ boss ကိုပေါ့နော်ကိုယ့်ရဲ့တတိကိုကွာဒီဒါလေးကိုကွာတက်တက်ရဲ့လေးဖြစ်သွားအောင်ဒီ format လေးတွေထည့်မယ်ပြီးတော့ပြင်သင်တာလေးတွေပြင်ပြီးတော့မှပြီးရင်ကွာဒါလေးကိုဟိုပို့ပြီးတော့ထင်ရှားသွားအောင်လေချက်စရာလေးနဲ့ကွာပြဖို့လိုအပ်တယ်ပေါ့နော်အဲ့ဒီလိုမျိုးပုံစံကိုကျွန်တော်အပတ်စဉ်တိုင်းပြုလုပ်ရမယ်ဆိုပါစို့အဲ့ဒါကွာဒီမှာလုပ်စရာတွေက department တွေကအများကြီးပဲအဲ့ဒါကွာဒီမှာလည်းပဲအမျိုးမျိုးရှိတယ်ပေါ့နော် finance မှာဆိုရင်လည်းအဲ့လိုပဲဟိုဒီမှာ marketing မှာတော့ကျတော့ကျွန်တော်ဒီမှာလူက3ယောက်လောက်ပဲရှိပေမဲ့ finance မှာကျတော့ data တွေကများလာတယ်ပေါ့နော်အဲ့လိုမျိုးပေါ့အနည်းများကတော့တူမှာမဟုတ်ဘူးဒီ department လိုက်ကွာသွားမယ်ပေါ့နော်အဲ့လိုမျိုးပုံစံတွေအများကြီးရှိနေတယ် department တွေအများကြီးကိုကျွန်တော်တို့ကအဲ့ format ပုံစံတွေလောက်ချင်တာပေါ့ကျွန်တော်လောက်ချင်တဲ့ပုံစံတွေကဒီမှာဥပမာကျွန်တော်လောက်ပြပေးထားတယ်ဒီပုံစံလေးပေါ့နော်အဲ့ကိုမှရှိတဲ့ဟာလေးကိုကွာဒီလိုမျိုးလေးတက်တက်ရဲ့လေးဖြစ်သွားအောင်လို့အဲ့ဒီလိုမျိုးလေးခေါင်းစဉ်ဆိုရင်လည်းခေါင်းစဉ်လေးတွေကို format လေးတွေထည့်မယ်အယောင်လေးတွေထည့်မယ်အဲ့ပြီးတော့ဘူးလေးတွေပါလေးတင်မယ်ပေါ့နော်ပြီးတော့ကွာဒီ data တွေအားလုံးကိုပါလုံးမလဲဆိုတော့ပို့ပြီးထင်ရှားသွားအောင်လို့ဒီမှာချက်စရာလေးဆွဲမယ်ပေါ့ချက်စရာလေးမှာလည်းကိုလိုအပ်တယ်လို့ကွာပို့ပြီးကြည့်လို့ကောင်းတော့ပြင်တာလေးပါလေးလုပ်မယ်ပေါ့နော်အဲ့ပုံစံကိုကွာ department တိုင်းအတွက်လုပ်ပြရမှာဖြစ်တယ်အဲ့ကွာအမြဲတမ်းဒါကြီးကိုအစအဆုံးကြီးကို department တစ်ခုစီတစ်ခုစီမှာလိုက်လိုက်ပြီးဖန်တီးနေမယ်ဆိုရင်ကြတော့အချိန်တွေအများကြီးကုန်သေးတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ခုနကပြောခဲ့သလိုကွာ second menu အတွင်းမှာဖန်တီးချင်တာဖြစ်တဲ့အတွက်ဒီ macro ကိုသုံးလိုက်ပြီးဖန်တီးမယ်ကျွန်တော်တွေအားလုံးကိုတော့အလိုလျောက် macro လေးနဲ့ပဲကျွန်တော်တို့ကပြင်လိုက်ပြီးတော့ရယူမှာဖြစ်ပါတယ်ဟုတ်ပြီအဆင်ကွာဒီဘယ်လိုလုပ်မလဲပေါ့နော်ဘယ်လိုလုပ်မလဲဆိုဒီမှာဆိုရင်ကြီးလိုက်မယ်ဆိုရင်ဒီမှာ marketing department အတွက်ကျွန်တော်ဒီမှာဖန်တီးထားတာရှိတယ်ဟုတ်ပြီအဲ့ပုံစံတိုင်းလေးပဲကျွန်တော်ဒီမှာ finance တို့နော်ဒီဟာလေးတွေ sales တို့ဘာတို့မှကျွန်တော်လုပ်ချင်တယ်ပေါ့အဲ့ဒီမှာ finance မှာလည်းအလိုပဲကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုတော့အလိုလျောက်လေးပဲဒီ developer tab ကိုသွားလိုက်ပြီးတော့ကျွန်တော်ဒီမှာ macro လေးကိုသွားလိုက်တယ်အဲ့ macro box ဒီမှာကြာလာလိမ့်မယ်ပေါ့နော်အဲ့ခါမှာကျွန်တော်ဖန်တီးပြသားဒီ format ဆိုတဲ့ကောင်လေးပေါ်မှာကျွန်တော် click ထောက်လိုက်ပြီးတော့ဒီဘက်က run ဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်လေးနှိပ်လိုက်ပြီးဆိုတာနဲ့ကြည့်လိုက်ပါဒါဆိုကျွန်တော်တို့ရဲ့ဒီမှာရှိနေတယ်ပေါ့နော် data လေးကိုဒီမှာသွားသူဒီမှာခေါင်းစဉ်လေးတွေကို format လေးတွေချပေးထားတယ်ပြီးတော့ဒီမှာ load အပ်တဲ့ချက်စရာကိုလည်းသွားဒီမှာအလိုတရားဆွဲပေးထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ပေါ့နော်ဒါဆိုကျွန်တော်တို့တဲ့အများကြီးကိုထောက်ကူဖြစ်တယ်အဲပြီးတော့နောက်ထပ် department တစ်ခုကိုကျွန်တော်သွားလိုက်တယ်ဒီ department မှာလည်းအလိုပဲကွာဒီတစ်ခါကျတော့ shortcut key လေးကိုသုံးမယ်ပေါ့ကျွန်တော်တက်မှတ်ခဲ့တဲ့ shortcut key ကကျတော့ control Q ဆိုတာလေးဖြစ်တယ်အဲ control Q ကိုကျွန်တော် copy နှိပ်လိုက်ပြီးဆိုတာနဲ့လည်းပဲဒီမှာကြည့်လိုက်ပါကျွန်တော် data လေးကသွားသူအလိုလျောက် format လေးတွေချထားတယ်ပြီးတော့ load အပ်တဲ့ချက်စရာကိုလည်းသူအလိုလျောက်လေးဆွဲပေးထားတာကိုတွေ့ရမှာဖြစ်ပါတယ်ပြောဒီဘက်မှာလည်းအလိုပဲစီးဒီဘက်မှာလည်းအလိုပဲလောလောဆယ်ကတော့ raw data ဒီတိုင်းပဲရှိနေတယ်အဲ့ဒါကိုကျွန်တော်တို့ကဒီဘက်မှာကျွန်တော် clock လေးတစ်ခုဖန်တီးထားတယ်ပေါ့ button လေးတစ်ခုရှိတယ်အဲ့ button ဆိုတဲ့ format ဆိုတဲ့ button လေးပေါ်မှာကျွန်တော်က mouse လေးနဲ့ click လေးတစ်ချက်လေးနှိပ်လိုက်ပြီးဆိုတာနဲ့ကြည့်လိုက်ပါကျွန်တော် data တွေကသွားသူအလိုလျောက် format လေးတွေချထားတယ်ပြီးတော့ load အပ်တဲ့ချက်စရာကိုလည်းဒီမှာဆွဲပြီးတော့ထုတ်ပေးထားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့လိုလိုပုံစံလေးကိုကျွန်တော်တို့ချင်နေဆိုရင်ကြတော့ဒီ macro လေးကကျွန်တော်တို့ကိုစွမ်းဆောင်ပေးနိုင်တာဖြစ်ပါတယ်အကြောင်းလို့ကျွန်တော်တို့ဒီသင်ခန်းစာလေးမှာ macro လေးကိုဒီလိုမျိုးလေးဘယ်လိုမျိုးလေးဖန်တီးရမလဲဆိုတာလေးကိုအသေးစိတ်လေ့လာမှာဖြစ်ပါတယ်ဟုတ်ပြီအဲ့ကျွန်တော် find တက်လေးဖွင့်လိုက်မယ်။ဟုတ်ပြီအဲ့ကျွန်တော် macro လေးကိုဖန်တီးဖို့အတွက်ဆိုရင်ကျွန်တော် Microsoft Excel ကိုဖွင့်လိုက်တဲ့အခါလေးမှာဒီညာဘက်ထောင်းအောက်ခြေလေးမှာဒီလိုမျိုးလေးဒီ macro ပုံစံလေးပြင်ရမယ်ပေါ့နော်ဒီသင်္ကေတလေးအတိုင်း macro လေးပါ။အဲ့ပုံမှာ mouse လေးတင်လိုက်တဲ့ဆိုရင်ဒီမှာကြည့်လိုက်ပါ။ no more macros are currently recorded ပေါ့နော်လောလောဆယ်တော့ macro ဘာမှမရှိသေးဘူး။ကျွန်တော် macro ကိုဆက်ပြီး record လုပ်ချင်တယ်ဆိုရင်ဒါလေးကိုနှိပ်ပါလို့သူကပြောတယ်ပေါ့နော်။ဒီမှာလည်းပဲကျွန်တော်က macro ကိုဆက်ပြီးတော့ဖန်တီးလို့ရပါတယ်။ပြီးတော့ကျွန်တော်တို့ကဒီအပေါ်လေးကပေါ့နော်ဒီ developer ဆိုတဲ့ tab လေးမှာလည်းဖန်တီးလို့ရတယ်။အဲ့ developer tab က Microsoft Excel တော်တော်များများမှာဒီ SR တွေကပါပဲမယ်ဆိုပေမဲ့လည်းဒီမှာပျောက်နေတာမျိုးတွေရှိတတ်တယ်ပေါ့နော်။ဒါကြောင့်ဒီပေါ်မှာမတွေ့ရဘဲနဲ့ပျောက်နေတယ်ဆိုရင်ကြတော့ကျွန်တော်ဒီအောက်မှာရှိတဲ့ဒီ ribbon ပေါ့နော် ribbon button ကြီးမှာလွတ်တဲ့နေရာလေးမှာကျွန်တော်တို့ mouse ကနေပြီးတော့ right click တစ်ချက်လေးနှိပ်လိုက်ပါ။အဲ့ကမှဒီလိုအများကြီးကြာလာလိမ့်မယ်။အဲ့တဲကနေမှာဒီမှာ customize the ribbon ဆိုတာလေးရှိပါတယ်။ဒီဟာလေးကိုတစ်ချက်လေးနှိပ်လိုက်ပါ။အဲ့ခါမှာဒီမှာ Excel option ဆိုတဲ့ dialog box တွေကြာလာမယ်။အဲ့ဒီခါမှာဒီဘက်ညာဘက်ခြံလေးမှာ customize the ribbon ဆိုတဲ့ box လေးမှာဒီအောက်ဆုံးလောက်လေးမှာ developer ဆိုတာလေးရှိပါတယ်။ဒီကောင်လေးမှာကျွန်တော် MNC လေးပြုံနေလို့မရပါဘူး။ MNC လေးထည့်ပေးပါ။
ပြီးပြီဆိုရင်တော့ကျွန်တော်ဒီမှာ okay လေးကိုနေပေးလိုက်ပါအဲ့ခါမှာကျွန်တော်ဒီပေါ်လေးမှာ developer ဆိုတဲ့ template ရောက်လာပါလိမ့်မယ်ဒါဆိုရင်တော့ကျွန်တော် macro ကိုစပြီးတော့ဖန်တီးလို့ရသွားပါပြီအဲ့တော့ကျွန်တော်ဒီမှာ developer template ကိုသွားလိုက်သွားလိုက်ပြီးတော့ရင်ကျွန်တော်တို့ကဒီမှာ macro စာလေးရှိမယ်ပြီးတော့အခုမှစပြီး macro ကိုစပြီး record လုပ်မယ်ဆိုရင်တော့ဒီမှာ record macro စာလေးရှိမယ်ပေါ့နော်ကျွန်တော်ကအခုမှစပြီးဖန်တီးမှာဆိုတော့ဒီမှာ record macro လေးကိုနှိပ်လိုက်ပြီးတော့ကိုလိုချင်တဲ့ format ပုံစံကိုကအစအဆုံးဖန်တီးသွားလို့ရတယ်ပေါ့အဲ့လိုမျိုး record ဒီ macro လေးကိုမနေ့ကမှကိုအနေနဲ့ကိုယ့် data တွေကိုကဘယ်လိုပုံစံလေး report ပုံစံလေးထုတ်ချင်လဲဘယ်လိုပုံစံလေးပြင်ဆင်ချင်လဲဆိုတာကိုအရင်ဆုံးစဉ်းစားထားရမယ်ပေါ့နော်ဟုတ်ပြီအတန်ကွာတော့ကျွန်တော်တို့ကစဉ်းစားပြီးသားဖြစ်တဲ့ဆိုတော့ကျွန်တော်နမူနာပြခဲ့တဲ့အချိန်ကျွန်တော်တို့ကဖန်တီးချင်တာဖြစ်တဲ့အတွက်အဲကျွန်တော်ဒီမှာ record macro စာလေးကိုကောက်ပြီးတော့နှိပ်လိုက်မယ်အဲခါမှာဒီမှာ record macro ဆိုတဲ့ dialog box ကြီးကြာလာပါလိမ့်မယ်အဲ့မှာ macro name နေရာမှာကိုနေသက်တဲ့နာမည်ပေးလို့ရတယ်ဘာနာမည်ပေးပြရပါတယ်နာမည်ပေးတဲ့အခါမှာတော့ space မချရဘူးပေါ့နော်စလုံးလေးကိုတစ်ဆက်တည်းပဲရိုက်သွားပါအဲကျွန်တော်ကတော့ဥပမာ format လိုပဲနာမည်ပေးလိုက်မယ်ပေါ့နော်ကိုနှစ်သက်တဲ့နာမည်ပေးပါပေးတော့ shortcut key ပေါ့ကျွန်တော်ခုနကဥပမာထဲမှာပြခဲ့သလိုပဲကျွန်တော် control q ဆိုတာလေးနဲ့ဒီလိုမျိုးတစ်ချက်နှိပ်လိုက်တာနဲ့လည်း format ပုံစံအစားဆုံးကြာသွားတာမျိုးလိုချင်နေဆိုရင်လည်း shortcut key ကိုတက်မှတ်ခဲ့လို့ရတယ် shortcut key ကိုမလိုချင်ဘူးထားခဲ့မယ်ဆိုရင်လည်းရတယ်เนาะအဲကွာတက်မှတ်ခဲ့ချင်တယ်ဆိုရင်လည်းရတယ်သူကဒီမှာ control ကပေးပြီးသားဆိုတော့ control နောက်မှာကွာပါဠိထည့်ချင်တယ်ပေါ့ q ထည့်မလား r ထည့်မလားကိုနှစ်သက်တဲ့စလုံးထည့်လို့ရတယ်ဥပမာကျွန်တော်ဒီမှာ control r ဆိုတာလေးကိုကျွန်တော်တုံးလိုက်မယ်ပေါ့နော်ပြီးတော့ဒီ store macro in ကကျတော့ဒီ web book မှာပဲကျွန်တော်လုပ်มาဖြစ်တဲ့အတွက်ဒီမှာ this web book ကိုပဲရွေးထားလိုက်မယ် description မှာကတော့ရေးချင်လဲရေးမရေးချင်လဲရပါတယ်ကျွန်တော်ကတော့မရေးတော့ပါဘူးပြီးတော့ပြီဆိုရင်တော့ဒီမှာကျွန်တော်တို့ okay ဆိုတာလေးကိုနှိပ်ပြလိုက်မယ်လုပ်ငန်းခွင်အတွက် Microsoft Excel ကိုအခြေခံကနေစတင်ပြီးတော့အစင်းမြင့် level ထိစနစ်တကျနဲ့ကျွမ်းကျင်စွာတက်မြောက်နိုင်ဖို့အတွက် Excel Special Online Class လေးကိုတက်ရောက်နိုင်ပါတယ်။ Excel Special Online Class လေးမှာတော့လုပ်ငန်းနဲ့ပတ်တိုင်းမှာလိုအပ်တဲ့ Microsoft Excel ရဲ့အခြေခံ feature အသုံးပြုပုံတွေ Basic Formula Function တွေနဲ့ Advanced Formula Function အသုံးပြုပုံတွေ Pivot Table ပဲ Pivot ချက်တွေကိုတနေရာထဲမှာစုံလင်စွာနဲ့လေ့လာရမှာဖြစ်ပါတယ်။သင်ကြားရမယ့်ပုံစံလေးကတော့ Facebook Private Group နဲ့ Telegram Channel တို့မှာသင်ခန်းစာဗီဒီယိုတွေကိုအစအဆုံးတနေရာထဲမှာစနစ်တကျနဲ့လေ့လာနိုင်မှာဖြစ်ပါတယ်။မူလသင်တန်းခြေ 3,900 ကျပ်ကိုယခုလအတွင်းမှာအထူးသင်တန်းခြေ 2,000 ကျပ်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်။အထူးသင်တန်းခြေတွေကရက်ကန့်သက်လေးတည်းရှိတာမို့အများဆုံးတရားဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။ဒါဆိုရင်တော့ဒီမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့အောက်ကဒီ button control လေးကဒီမှာ 4,000 တောင်ပုံစံလေးပြောင်းသွားတာကိုတွေ့ရမယ်ပေါ့နော်။ mouse လေးတင်လိုက်မယ်ဆိုရင်ဒီမှာ macro is currently recording macro ကိုစတင်ပြီးတော့ record လုပ်နေပါပြီလို့သူကပြောတာပါ။ဒါဒီအပေါ်လေးက developer tab လေးမှာလည်းအလိုပဲဒီမှာကျွန်တော်တို့ start recording လို့ပေါ်နေပြီပေါ့နော်။ဆိုလိုချင်တဲ့သဘောကတော့ကျွန်တော်တို့ဒီမှာ start လုပ်ချင်တယ်ဆိုရင် account လေးကိုနှိပ်ပေးရမယ်။လောလောဆယ်ကတော့ macro က record လုပ်နေပါပြီဆိုတဲ့သဘောလေးပါ။ဟုတ်ပြီအရင်ကျွန်တော်တို့စပြီးတော့ဖန်တီးတော့မယ်ဖန်တီးမှဆိုရင်ကျွန်တော်တို့ကအရင်ဆုံးလုပ်ချင်တာကဒီခေါင်းစဉ်လေးပေါ့နော်။ခေါင်းစဉ်လေးကိုကျွန်တော်ဒီလိုလေးဆက်လက်ပြီးလိုက်ပါတယ်။ပြီးတော့ရင်ခေါင်းစဉ်လေးကိုကျွန်တော်အကြောင်းလေးတွေ format လေးတွေ fade color လေးတွေကျွန်တော်ထည့်ချင်တာဖြစ်တဲ့အတွက်ကျွန်တော် shortcut key လေးကိုတောင်းလိုက်မယ် order h ကိုနှိပ်လိုက်ပါတယ်အဲ့ခါလေးမှာ thin color ဆိုတဲ့ဒီလို box လေးကြာလာမယ်ကိုနှစ်သက်တဲ့အကြောင်းလေးထည့်လို့ရပါတယ်ကျွန်တော်ကနည်းနည်းတောက်တဲ့အကြောင်းလေးတရားကိုကျွန်တော်တောင်းလိုက်ပါမယ်ပြီးတော့ဒီမှာ font အကြောင်းလေးကအနက်အကြောင်းလေးဆိုတော့အပေါ်က thin color လေးနဲ့ကွဲနေတာဖြစ်တဲ့အတွက် font အကြောင်းလေးကိုပါကျွန်တော်ချိန်လိုက်ပါမယ်အဲ့တော့ကျွန်တော် order HFC ဆိုတာလေးကိုနှိပ်လိုက်မယ်။အဲ့ခါဆိုရင်ကျွန်တော်ဒီ font color box တွေကြာလာပါလိမ့်မယ်။ font color ကိုတော့ကျွန်တော်အဖြူရောင်လေးပဲရိုးရှင်းရှင်းလေးပဲတုံးလိုက်ပါမယ်။ဟုတ်ပြီ။ပြီးတော့ရင်တော့စလုံးလေးကိုပို့ပြီးတော့ဘိုးဖြစ်သွားစေဖို့အတွက် control B ကိုနှိပ်ပြီးတော့ကျွန်တော်ဘိုးလေးတင်လိုက်မယ်။ control B ကိုနှိပ်ပြီးတော့ဘိုးလေးတင်လိုက်ပါမယ်။ပြီးတော့ပြီးဆိုရင်တော့ကျွန်တော်ဒီ name ကအကွက်လေးမှာကျွန်တော် click ထောက်ထားပြီးတော့ control shift down arrow နဲ့အောက်ကိုကျွန်တော် select လေးပြလိုက်ပါမယ်။ဟုတ်ပြီပြီးတော့ရင်တော့ control shift right arrow လေးနဲ့ညာဘက်အဆုံး data အထိဆက်လက်ပေးလိုက်ပါမယ်။ဟုတ်ပြီအဲ့ဒါကျွန်တော်ဒီမှာ data အားလုံးကိုဆက်လက်ပေးထားတဲ့သဘောပေါ့နော်။ပြီးရင်ဒီကောင်လေးကိုကျွန်တော်ကချက်ဇာတ်လေးဖန်တီးချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီပေါ်လေးက insert w ကိုတောင်းမယ်။ချက်ပန်ဒီမှာဖြစ်တဲ့ဒီမှာချက်ဆိုတဲ့ခရုလေးရှိတယ်။အဲ့ဒါကနေမှကိုနေတဲ့ဒီမှာချက်တွေတောင်းလို့ရတယ်။ပိုင်ချက်တွေပါချက်တွေအများကြီးရှိတယ်ပေါ့နော်။ recommended ချက်တွေလည်းရှိပါတယ်။ကျွန်တော်ကတော့ဒီထဲမှာ combo ချက်လေးကိုပဲတောင်းလိုက်မယ်။အဲ့တော့ကျွန်တော်ဒီမှာ insert combo ချက်ဆိုတဲ့ insert ဒီ combo ချက်လေးကိုတစ်ချက်လေးနှိပ်လိုက်မယ်။ပြတော့ဒီ combo chat ထဲကနေမှဒီထိတ်ဆုံးကကောင်းလေးကိုပဲကျွန်တော်တုံးလိုက်ပါမယ်။ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမှာ chat စရာလေးကြာလာပြီ။အဲ့ခါလေးမှာတခြားနေရာကို click မထောက်သေးနဲ့ဘူးပေါ့နော်။ကျွန်တော်ဒီ chat လေးကိုကျွန်တော်အရင်ဆုံးပြင်မယ်ပေါ့။အခုနေသက်သလို design တွေထည့်ထားတဲ့အကြောင်းလေးပြောင်းတာတွေအပွင့်ဒီဆက်လုံးတွေကိုခေါင်းစင်းတွေကိုအပေါ်တင်တာတွေအောက်ရွှေတာတွေအများကြီးကို chat ထဲမှာလုပ်လို့ရတယ်ပေါ့နော်။အဲ့လိုမျိုးကျွန်တော်ဒီ chat နဲ့ပတ်သက်ပြီးတော့လည်းအသေးသေးလေ့လာခြင်းနဲ့ဆိုရင်လည်းပဲကျွန်တော် Excel Special Online Class ကိုတက်ရောက်နေပါတယ်။ Excel Special Online Class မှာတော့ Microsoft Excel ကိုအခြေခံကနေစတင်ပြီးတော့မှ Advanced Level ကိုတနေရာထဲမှာကျွန်တော်စုံလင်စွာနဲ့ Formula တွေ Feature တွေ Function တွေချက်စရာတွေတေးပဲဆွဲတာတွေအားလုံးကိုကျွန်တော်တနေရာထဲမှာလေ့လာရမှာဖြစ်ပါတယ်။ပုံမှန်သင်တန်းကြီး 3,900 ကျပ်ကိုယခုကျွန်တော်တို့စတင်ပါလာအတွင်းမှာအထူးသင်တန်းကြီးအနေနဲ့ကျွန်တော်တို့2,000ကျပ်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်။ဒါကြောင့်မလို့သင်တန်းလေးကရှယ်ကန့်တန်လေးတည်းရှိတာမို့အနည်းဆုံးတရားဖို့ကိုလည်းဖိတ်ခေါ်ပါရစေခင်ဗျာ။
ဖကအစင်ကျွန်တော်ဒီမှာဆိုရင်ချက်ပြားလေးရပြီဆိုတော့အရင်ဆုံးတည်းမှာချက်တိုက်တယ်မှာကျွန်တော် marketing department ဆိုတော့ marketing department ဆိုပြီးတော့ထည့်ကျင်လဲထည့်ပေါ့နော်ကျွန်တော်ကတော့ချက်စရာချက်တိုက်တယ်မထည့်ကျင်ဘူးပေါ့နော်အဲ့တော့ကျွန်တော်ချက်တိုက်လေးမှာတစ်ချက်နှိပ်လိုက်ပြီးတော့ချက်တိုက်တယ်ကိုကျွန်တော် delete ပေးနဲ့ဖြတ်လိုက်ပါမယ်ပြီးသွားပြီဆိုတော့ကျွန်တော်ဒီချက်လေးကဒီကောင်လေးတွေပေါ့နော်ပြနေတဲ့အတုံးလေးကိုကျွန်တော်တစ်ချက်လေးနှိပ်လိုက်ပြီးတော့ဒီကောင်လေးကိုကျွန်တော်အပြိုင်အောင်လေးမကြိုက်ဘူးတခြားအောင်လေးကစားလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာချက် Tuesday ကိုတွားလိုက်ပြီးတော့ဒီ format ကိုတွားပြီးတော့အဲ့ကျွန်တော်ဒီ shape style ဆိုတဲ့ဒီ box လေးတဲ့ကနေမှဒီမှာ shape face ဆိုတာလေးရှိတယ်။အဲ့ shape face ဒီကိုကျွန်တော်တစ်ချက်နှိပ်လိုက်ပြီးတော့ဥပမာကျွန်တော် over nude လေးတရားအောင်သုံးလိုက်မယ်ပေါ့နော်။ဒီကောင်လေးကျွန်တော်ကြိုက်တယ်ဒီကောင်လေးကိုကျွန်တော်သုံးလိုက်။ Okay ဒါဆိုရင်ကျွန်တော်ဒီလိုအကြောင်းလေးဖြစ်သွားပါပြီ။အခုကိုနေတဲ့တို့ပြင်လို့ရပါတယ်နော်။ဒါကျွန်တော်ဥပမာလုပ်ပြပေးတာပါ။ဟိုဘီကကိုနေတဲ့တို့ report ပုံစံကိုလက်လက်ပတ်ပါလေးပြင်ဆင်ပြီးသွားပြီဆိုရင်တော့ရသွားပြီ။ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီအပေါ်လေးကဒီ developer ဆိုတဲ့ w ကိုတွားလိုက်။ပါလိုက်ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီမှာကိုဒီ format ချတာပြီးသွားပြီဖြစ်တဲ့အတွက်ဒီမှာ start recording ဆိုတာလေးကိုကျွန်တော်တို့တစ်ချက်လေးနှိပ်ပြလိုက်ရုံပါပဲ။ဒါဆိုရင်တော့ကျွန်တော်ပြီးသွားပြီပေါ့နော်။ပြီးသွားပြီဆိုရင်ကိုကလွယ်လွယ်လေးပဲဒါဆိုရင်ဒါကျွန်တော် record ကိုကျွန်တော်ဖန်တီးပြီးသွားပြီဖြစ်တဲ့အတွက်ကျွန်တော်နောက်ထပ်ဒီ finance ဆိုတဲ့ကျွန်တော်ရဲ့ဒီ excel ကိုတွားလိုက်တယ်။အဲ့ခါလေးမှာကျွန်တော်တို့ကဒီလိုမျိုးအစအဆုံးပြန်ပြီးတော့မဖန်တီးတော့ဘူး။ခုနကကျွန်တော်ဖန်တီးခဲ့တဲ့ macro လေးကိုတောင်းလိုက်မယ်။ကျွန်တော်ဒီ finance ရဲ့ဒီ excel sheet လေးထဲမှာလည်းပဲလောလောဆယ်မှာ data တွေကတော့ဒီမှာတာမန်တိုင်းကျွန်တော် row အနေနဲ့ဖြည့်ထားတာပဲရှိသေးတယ်ပေါ့နော်အဲ့လိုကိုကျွန်တော်တို့ကဒီဘက်က marketing အတိုင်းလေးကျွန်တော်ဒီမှာအဲခေါင်းစဉ်လေးတွေကို format လေးတွေထည့်မယ်အကြောင်းလေးတွေထည့်မယ်ပြီးတော့ data တွေအားလုံးကိုကျွန်တော်ဒီမှာချက်လေးဆွဲမယ်ပေါ့နော်အဲ့လိုမျိုးဆွဲချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီ finance မှာသွားလိုက်ပြီးတော့အစားဆုံးမဖန်တီးတော့ဘူးဒီ macro လေးကိုပဲကျွန်တော်တို့တွန်းလိုက်ပြီးဆိုတာနဲ့ချက်ချင်းကျွန်တော်တို့အတွက်ဒီအားလုံးကိုလုပ်ပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီ body က developer ဆိုတဲ့ w ကိုတွန်းလိုက်ပြီးတော့ develop လေးက macro ဆိုတာလေးရှိတယ်ဒီဟာလေးကိုတစ်ချက်လေးနှိပ်လိုက်ပါအဲ့ခါလေးမှာဒီလိုမျိုး macro ဆွဲထည့်အောင်လို့ box တွေကြာလာပါမယ်ပြီးသွားပြီဆိုရင်တော့ဒီ macro name ဆိုတဲ့နေရာလေးမှာကိုကျွန်တော်တို့စနနာကဖန်တီးခဲ့တဲ့ macro name လေးက format ဆိုတဲ့နာမည်လေးဖြစ်တဲ့အတွက်ဒီ format ဆိုတဲ့အကောင်လေးပေါ်မှာ click တစ်ချက်ထောက်ထားလိုက်မယ်လုပ်ငန်းခွင်အတွက် computer ကိုအခြေခံကနေစတင်ပြီးတော့စနစ်တကျနဲ့ကျွမ်းကျင်စွာတက်မြောက်နိုင်ဖို့အတွက် computer basics online class တွေကိုတက်ရောက်နိုင်ပါတယ် computer basics online class တွေမှာ Windows 10အသုံးပြုပုံတွေ Microsoft Word Microsoft PowerPoint Microsoft Excel Microsoft OneNote Microsoft Publisher အခြေခံ internet email အသုံးပြုပုံတွေနဲ့ software download and install အခြေခံအသုံးပြုပုံတွေစားတဲ့သင်ခန်းစာပေါင်းများစွာအပါအဝင်သင်ခန်းစာဗီဒီယိုပေါင်း120ကျော်ကိုတနေရာထဲမှာလေ့လာရမှာဖြစ်ပါတယ်။သင်ကြားရမယ့်ပုံစံလေးကတော့ Facebook Private Group နဲ့ Telegram Channel တို့မှာသင်ခန်းစာဗီဒီယိုများကိုအစအဆုံးတနေရာထဲမှာစနေတကျနဲ့လေ့လာရမှာဖြစ်ပါတယ်။မူလသင်တန်းကြီး 48,000 ကျပ်ကိုယခုလအတွင်းမှာအထူးသင်တန်းကြီး 3,000 ကျပ်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်။အထူးသင်တန်းကြီးတွေကရဲကန့်သက်လေးလက်ရှိတာမို့အများဆုံးတက်ရောက်ဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။ဒီသာဗီဇင်တော့ဒီဘက်လေးမှာ run ဆိုလေးရှိပါတယ်။ဒါလေးကိုတစ်ချက်လေးနှိပ်ပြလိုက်ပါ။အဲ့ခါလေးမှာကြည့်လိုက်ပါ။ကျွန်တော်တို့ရဲ့ဒီဘက်က data လေးတွေအားလုံးကကျွန်တော်ဒီမှာသူ့ရဲ့သက်ဆိုင်ရာ format လေးတွေကျွန်တော်တို့ဒီမှာအလိုလျောက် second menu တွေမှာဖန်တီးထားတာကိုတွေ့ရမယ်။ပြီးတော့အဲ့ data လေးတွေအားလုံးရဲ့ဒီမှာလိုအပ်တဲ့ချက်ကိုလည်းပဲသူက combo ချက်လေးအနေနဲ့ဒီမှာဆွဲပြီးထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဒါနဲ့ကိုကအစအဆုံးကိုတစ်ကနေစပြီးဖန်တီးနေစာမလိုတော့ဘူး။ခဏလေးတွေမှာကိုဖန်တီးချက်တွေကို macro လေးကဒီလိုမျိုးလေးကျွန်တော်တို့ကိုဆွမ်းဆောင်ပေးနိုင်ပါတယ်။အဲ့ခါလေးမှာကျွန်တော်တို့ဒီမှာတစ်ခုရှိတာလေးက marketing ဒီဘက်က excel ကိုတွားလိုက်တယ်ဆိုရင် marketing မှာဆိုရင်ကျွန်တော် data လေးတွေကဒီမှာကြည့်လိုက်မယ်ဆိုရင်ဒီမှာ position မှာ3ခုပဲရှိတယ်ပေါ့နော် position 3ခုပေါ်မှာကျွန်တော်ကဒီအခြေခံပြီးတော့မှဒီဘက်ကသူတို့ရဲ့3ခုကိုဒီမှာချက်ဆွဲလိုက်တာပေါ့နော် data ရှိသလောက်ကိုပဲချက်ဆွဲလိုက်တာအဲ့ခါလေးမှာကျွန်တော်ဒီ finance မှာကျတော့မတူတော့ဘူးပေါ့နော်တွားလိုက်တဲ့အခါမှာ combo ဒီ name နေကောဒီ data တွေအားလုံးက3ခုပဲရှိတာမဟုတ်ဘူးဒီမှာအများကြီးပဲပေါ့နော်ဒီအောက်ဆုံးထိ row number 10 ထိဒီမှာအများကြီးရှိလာတယ်အများကြီးရှိလာတဲ့အခါမှာဆိုရင်လည်းပဲသူ့အနေနဲ့ဒီမှာချက်ဆွဲပြီးတဲ့အခါမှာဆိုရင်လည်းကြည့်လိုက်မယ်ဆိုရင်ချက်ကိုထောက်လိုက်မယ်ဆိုဒီမှာကြည့်လိုက်ချက်ကိုသူကဒီကျွန်တော်ရှိသမျှ data အားလုံးအတွက်ချက်စကူဆွဲပြီးသွားတာကိုတွေ့ရမယ်ပေါ့နော်။ဒါကြောင့်မို့ဒီမှာဒီလိုမျိုး data တွေကငုံမူလဖန်တီးခဲ့တဲ့ကောင်ကနည်းနည်းလေးပဲ။ဒါပေမဲ့နောက်ထပ်တခြား data တွေမှာဆိုရင် department ညမတူဘူးဆိုရင် data တွေကအနေအများကမတူနိုင်ဘူးလေနော်။အဲအနေအများမတူနိုင်တဲ့အပေါ်မှာလည်းပဲသူကလိုက်ပြီးတော့ auto ဒီမှာ data များရင်များသလောက်အနေအများသလောက်သူကသူဒီမှာချက်ကိုအစဉ်ပြေသလိုဆွဲပြီးသွားတယ်။အလိုလျောက်ပြောင်းလဲပြီးသွားတာကဘာကြောင့်လဲလဲဆိုတော့ကျွန်တော်အစတုန်းက macro ကိုဖန်တီးခဲ့တဲ့ကောင်ကဆိုရင်ကျွန်တော်တို့ကဒီ macro ကိုချက်ဆွဲနှောင်းတာပေါ့နော်။ချက်ဆွဲနှောင်းတယ်ကျွန်တော်တို့ကဒီဘက်က marketing မှာကျွန်တော်တို့ချက်ကိုဖန်တီးနှောင်းတာဆိုရင်ကျွန်တော်ကဒီလိုမျိုး clip ဖြီးပြီးတော့ပေါ့နော်။ data တွေအားလုံးကိုဒီလိုမျိုး select လုပ်ခဲ့ပြီးတော့မှပြီးတော့ဒီ insert tab ကိုသွားတယ်ပြီးပြီဆိုရင်ကျွန်တော်ဒီချက်ထဲကနေမှဒီဘက်ကကျွန်တော်ဒီ combo ချက်လေးကိုနှိပ်ပြီးတော့ဒီ combo ချက်ကိုဆွဲခဲ့တာမဟုတ်ဘူးပေါ့နော်ကျွန်တော်ကဘယ်လိုလုပ်ခဲ့တာလဲဆိုတော့အဲ့လိုမျိုးတကယ်လို့များကိုကအဲ့လိုမျိုးရှိသလောက် data ဒီကကိုကဒီမှာ3ခုပဲရှိတယ်အဲဒီဝန်ထမ်းကလည်း3ခုပဲဒီလိုမျိုး position 3ခုပဲရှိတဲ့ data အားလုံးကိုကဒီလိုမျိုး clip ဖြီးပြီးတော့ select ပေးပြီးတော့မှဒါလင်း insert ထဲကနေမှချက်ဆွဲခဲ့လိုက်တယ်ဆိုရင်ကြတော့ကျွန်တော်ဘယ်လိုဖြစ်သွားမလဲဆိုတော့ပေါ့နော်ဒီ finance တို့ဘာတို့နေရာဒီမှာတခြား department နေမှာဆိုရင်အဲ့ဒီကို select ပေးခဲ့သလောက် data လေးကိုပဲသူကဟိုဘက်ခြံမှာလည်းပဲလိုက်ပြီးတော့ချက်ကိုဆွဲပေးနိုင်မှာဖြစ်တယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကအဲ့ဒါလေးတွေရှိတာဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့အဲ့ data တွေကိုချက်ဆွဲတဲ့အခါမှာ select လုပ်တဲ့အခါမှာ clip ဖြီးပြီး select မလုပ်ဖယ်နဲ့ကျွန်တော်ခုနကဒီရှေ့မှာကျွန်တော်ဘယ်လိုလုပ်ခဲ့လဲဆိုတော့ဒီထည့်ဆုံးကွက်လေးမှာ click ထောက်ပြီးတော့ shortcut key လေးတွေကိုအသုံးခဲ့တယ်ပေါ့နော် control shift down arrow နဲ့ကျွန်တော်အောက်ဆုံးဒီ select ပေးတယ်
ပြီးတော့ကျွန်တော် control shift right arrow လေးနဲ့ညာဘက်အဆုံးဒီကိုဆက်လက်ပေးလိုက်တယ်အဲ့လိုမျိုး shortcut key လေးတွေကိုကျွန်တော်အသုံးပြုခဲ့ပြီးတော့မှဒီ insert tab ကိုသွားပြီးတော့မှဒီဘက်ကနေမှအချက်လေးကိုကျွန်တော်ဆွဲခဲ့တာဖြစ်တဲ့အတွက်အဲ့ shortcut key လေးတွေကကျွန်တော်တို့ကိုအများကြီးကိုအထောက်အကူဖြစ်သွားတာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့က department ညံမတူဘူး department ညံမတူဘဲနဲ့ data အနည်းများမတူဘူးဆိုရင်တော့မှပဲသူ့အနေနဲ့ကဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော်တို့တွေဒီ check ကိုဖန်တီးပေးတဲ့အခါမှာဆိုရင် data တွေဘလောက်ပဲတိုးလာပါစေဘလောက်ပဲများလာပါစေပေါ့နော်ဘလောက်ပဲရော့သွားပါစေသူ့အနေနဲ့ဒီ data ရှိသလောက်ကိုဒီမှာ check ဖန်တီးပေးသွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီလိုမျိုး check ကိုဖန်တီးတဲ့အခါမှာကိုယ်နေနဲ့တည်ထားရမှာက clip ဖိလိုက်ပြီးတော့ဒီလိုမျိုးကြီးဆက်လက်ပေးပြီးတော့မှ check ကိုမဆွဲပါနဲ့ shortcut key တွေကိုသုံးလိုက်ခြင်းအပြင်ကျွန်တော်တို့ကိုဒီလိုမျိုးထောက်ပံ့ပြင်နိုင်ဖြစ်နိုင်တယ်ပေါ့နော်ဥပမာကျွန်တော် data ဒီမှာ row number 10 ठी ပဲရှိလို့တကယ်ကိုရဲ့ data တွေက row number ဒီမှာ50 100လောက် ठी ရှိနေလဲဒါကိစ္စမရှိဘူးအရှိတမ data အလုံးအတွက်ဒီမှာသူက check စရာကြီးကိုဆွဲပေးသွားတာကိုတွေ့ရမှာဖြစ်တယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့က shortcut key တွေကိုသုံးပေးတင်ပါတယ်ပြန်တော့ဒီဘက်ကဈေးကိုသွားမယ်နော်ဈေးမှာကျတော့ကျွန်တော်တို့ကဒီဘက်ကနေမှဒီ data တွေကိုကျွန်တော်တို့အစားဆုံးမဖန်တီးတော့ဘဲနဲ့ macro ကိုပဲသုံးမှာဖြစ်တဲ့အတွက်ဒီမှာ developer tab ကိုသွားမယ်ပြီးတော့ macro ကိုသွားမယ်အဲ့လိုသွားနေရင်ကျွန်တော်တို့ကကြာမှာဖြစ်တဲ့အတွက်ကျွန်တော်တို့ကမလုပ်ခဲ့သေးလဲဆိုတော့ shortcut key လေးဖန်တီးခဲ့သေးတယ်ပေါ့နော်အဲ့ဒီ shortcut key လေးကကျတော့ control နဲ့ r နဲ့ကိုကျွန်တော်တို့ကဖန်တီးခဲ့တာဖြစ်တယ်အဲ့ဒါကျွန်တော်ကလွယ်လွယ်လေးပဲကိုယ့်ရဲ့ဒီဈေးဆိုတဲ့ဒီ excel file ကိုသွားလိုက်ပြီးတော့ကျွန်တော်နေရာမှာလေးက control နဲ့ r လေးနဲ့ကိုပဲ copy ကိုကနှိပ်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့ရဲ့ second menu တွေမှာကျွန်တော် data တွေကသွားသူကျွန်တော်တို့လိုချင်တဲ့ format ပုံစံလေးကိုခဏလေးအတွင်းမှာရသွားမှာတွေ့ရမှာဖြစ်ပါတယ်ဒီမှာဆိုရင်သူတို့ချက်စရာလေးဆွဲပေးသွားတာကိုလည်းတွေ့ရမှာပေါ့နော်ဟုတ်ပြီပြီးသွားပြီဆိုတော့ဒီနောက်ဆုံးက department တစ်ခုကိုသွားလိုက်မယ်အဲ့မှာလည်းပဲဒီမှာ raw data တွေရှိတယ်ဒီကောင်လေးတွေကိုကျွန်တော်တို့အဲ့လိုမျိုးဖန်တီးမယ်ပေါ့အဲ့ format လေးဖန်တီးမှဖြစ်တဲ့အတွက်ဒီတစ်ခါကျတော့ကျွန်တော်တို့က shortcut key ကိုလည်းတုံးတက်သွားပြီဒီ macro ကိုလည်းကျွန်တော်တို့ယူပြီးတော့တုံးတက်သွားပြီဆိုတော့နောက်ထပ်တစ်ဆင့်အနေနဲ့ button လေးတစ်ခုပေါ့နော် clip လေးတစ်ခုဖန်တီးမယ်ပေါ့အဲ့ clip လေးတစ်ခုဖန်တီးမယ်ဆိုရင်လည်းရတယ်အဲ့ clip လေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ရဲ့ဒီ data အလုံးကသွားသူအလိုလျောက်ဒီပြောင်းသွားမယ်ပေါ့နော်ဒါပေမဲ့အဲ့လိုလေးပြောင်းသွားသေးဖို့အတွက်ဆိုရင်ကျွန်တော်တို့က clip လေးဖန်တီးဖို့အတွက်ဒီ developer tab ကိုသွားလိုက်ပြီးရင်တော့ဒီ control ဆိုတဲ့ဒီ group လေးရှိပါတယ်အဲ့လေးထဲမှာတော့ဒီ insert ဆိုတာလေးရှိပါတယ် insert ဆိုတဲ့ကောင်လေးကိုတစ်ချက်လေးနှိပ်လိုက်ပါအဲ့မှာဒီ font လေးမှာအများကြီးရှိတယ်ကျွန်တော်က button clip ပုံစံလေးလိုချင်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ဒီထိတ်ဆုံးလေးကပေါ့နော်ဒီ button ဆိုတဲ့ဒီကောင်လေးရှိပါတယ်ဒီကောင်လေးပေါ့နော်ဒီလေးတောင်တုံးလေးပါဒါလေးကိုတစ်ချက်လေးနှိပ်လိုက်ပါအဲ့ခါလေးမှာကျွန်တော်တို့ရဲ့ mouse pointer လေးကအပေါင်းလက္ခဏာပုံစံလေးဖြစ်သွားပါလိမ့်မယ်။အဲ့ဒီခါမှာကိုလိုချင်သလောက် size ကိုဒီလိုလေးကျွန်တော်တို့ဆွဲလိုက်ပါမယ်။ပြီးသွားပြီဆိုတော့ဒီမှာ assign macro ဆိုပြီးတော့ dialog box လေးသွားသူပေါ်လာလိမ့်မယ်။အဲ့ခါမှာကိုယ်ဘယ် macro နဲ့ join ချင်တာလဲပေါ့။ကျွန်တော် join ချင်တာကကျွန်တော်ဖန်တီးခဲ့တဲ့ format ဆိုတဲ့ macro လေးနဲ့ join ချင်တာဆိုတော့ format လေးမှာ click တစ်ချက်ထောင်မယ်။ပြီးပြီဆိုရင်တော့ဒီမှာ okay လေးကိုနှိပ်ပေးလိုက်ပါမယ်။အဲ့မှာဒီ button 1ဆိုပြီးပေါ်လာပြီပေါ့နော်ဒီ button 1ဆက်စားတာနေရာမှာကိုယ်နဲ့တက်တဲ့စာကိုကိုယ်ပြန်ပြောင်းလို့ရတယ်။ကိုယ်ကဥပမာကျွန်တော်က format ဆိုပြီးပြန်ပြောင်းနေလဲဆိုရင် format ကိုရိုက်ထည့်လိုက်လို့ရပါတယ်။ကိုစိတ်ကြိုက်ပြန်ပြောင်းလို့ရတယ်။ဟုတ်ပြီဒါဆိုရင်ကိုယ့်ဒီမှာနာမည်လေးပြပြသွားဒီမှာ clip လေးတခုရလာပြီ။အဲ့ခါလေးမှာကိုယ့်ရဲ့ data တွေကပုံမှန်တိုင်းဒီမှာအစားတိုင်းဒီ draw အနေနဲ့ပဲရှိနေတယ်။ဒါကိုကိုကဒီပေါ့နော်ကျွန်တော်ဒီ format လေးကိုဖန်တီးချင်တာဖြစ်တဲ့အတွက်ဒီမှာ clip လေးရသွားပြီ။အဲ့ clip လေးပေါ်မှာကျွန်တော် clip လေးတစ်ချက်နှိပ်ပေးလိုက်ပြီဆိုတာနဲ့ကြည့်လိုက်ပါ။ကျွန်တော် data လေးတွေကကျွန်တော်တို့ဖန်တီးခဲ့တဲ့အတိုင်းလေးပဲ macro မှာကျွန်တော်ဒီလိုမျိုးလေးအဲကျွန်တော်ဒီ format လေးတွေရလာမယ်။ဒီဘက်မှာလည်းပဲသူရဲ့သက်ဆိုင်ရာချက်စရာလေးကိုဆွဲပေးသွားတာလေးကိုတွေ့ရမှာဖြစ်ပါတယ်။ဒါလေးကတော့ကျွန်တော်တို့ Microsoft Excel မှာကျွန်တော်တို့လုပ်ငန်းခွင်မှာအများကြီးကိုအထောက်အကူဖြစ်စေနိုင်တဲ့ Macro အသုံးပြုပုံလေးကိုလေ့လာကြရတာဖြစ်ပါတယ်။ဒီသင်ခန်းစာလေးကမျိုးစုတို့လုပ်ငန်းခွင်မှာအကျိုးရှိမယ်လို့ယုံကြည်ပါတယ်။သင်ခန်းစာလေးကအကျိုးရှိတယ်ဆိုရင် Video လေးကို Like လေးနဲ့ခဲ့ပေးပါ။ Comment လေးမှလည်းရေးခဲ့ပေးပါ။ဒီသင်ခန်းစာလေးမှာနားမလည်တာရှင်းမရှင်းတာရှိမယ်ဆိုရင် Comment လေးမှရေးခဲ့ပေးပါ။ကျွန်တော်ပြန်ပြီးတော့ဖြေစာပေးသွားပါမယ်။နောက်ထပ်မိမိအနေနဲ့သင်ကြားပေးသင့်တဲ့အကြောင်းအရာတွေသိချင်တဲ့အကြောင်းအရာတွေရှိမယ်ဆိုရင် Comment လေးမှရေးခဲ့ပေးပါ။ကျွန်တော်ပြန်ပြီးတော့ဖြေစာပေးသွားပါမယ်။ဒါအပြည့်စုံတဲ့နေ့ရက်လေးကိုမျှတမ်းထားရပါစံနေကြပါစေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။